Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကနေ့ဒီဗီဒီယိုလေးမှာဘာအကြောင်းပြောကြမလဲဆိုရင်ကျွန်တော်တို့ Tailwind CSS ရဲ့ Flex နဲ့ Grid နဲ့ပေါ့အဲဒါဆိုကျွန်တော်တို့ CSS property တွေဖြစ်တဲ့ Flexbox ရဲ့ Grid ရဲ့ကိုကျွန်တော် Tailwind CSS မှာဘယ်လိုရေးလို့ရမလဲပေါ့ Okay အဲဒါဆိုသူ့ရဲ့တချို့တော့ utility class တွေကိုတစ်ချက်လောက်စမ်းပြီးရေးကြည့်အောင်ကျွန်တော်ဒီမှာဆိုရင် current ရှေ့ project တွေကရေးနေတဲ့ရှေ့ video တွေကရေးနေတဲ့ project လေးပဲကျွန်တော်ဒီမှာနည်းနည်းလေးလောက်ထားတာပါလဲဆိုဒီမှာpattern လေးရဲ့ပြီးကြတော့ဒီမှာ div လေးရဲ့အထက်မှာကျွန်တော်ရဲ့ child လေးတွေထည့်တာပေါ့မှာကျွန်တော်flashbox ကို demonstrate လုပ်လို့ရအောင်ပြီးကြတော့ကျွန်တော်ဒီမှာ live server နဲ့ဖွင့်ထားတယ်အခုဒီမှာ refresh လုပ်ကြည့်မှဆိုရင်ဒီမှာကျွန်တော်ဟာလေးကိုမြင်နေရပြီပေါ့ကိုအဲ့ဆိုဒီမှာတစ်ချက်လောက်စကြည့်ကြည့်အောင်အဲ့ဆိုကျွန်တော်ဒီမှာအရင်ဆုံး flex ရလို့ဖြစ်လာပြီဆိုရင်ကျွန်တော်ဒီမှာ child တွေကိုအရင်ဆုံး okay တစ်ချက်ကြည့်ကြည့်အောင် Tailwind CSS မှာတဲ့အဲ့လို flex ကိုဒီ DIV တစ်ခုကိုကျွန်တော်တို့ flex နဲ့လုပ်မယ်လို့ကြေညာခြင်းနဲ့ဆိုရင်ဒီဒါမျိုးလေးထည့်ပေးလိုက်အောင်မယ်အဲ့ဒီမှာ flex ပြောချင်တာဒါဒီ display flex နဲ့တွားညီမယ်ပေါ့ဒီမှာကြည့်လိုက်မြင်နေရတယ်အဲ့ဆို flex ပေါ့ okay အဲ့ပြီးရဲ့ flex ဆိုမှာတော့ပြောမယ်ဆို flex direction ရှိအောင်ပါပေါ့ flex direction ရဲ့ roller column လားဆိုအဲ့ဆိုရင်တကယ်လို့ဒါကျွန်တော်တို့က default ဆိုရင်ဒီတိုင်းဘာမှမရေးထားဘူးဆိုရင်ဒီ CSS ရဲ့သဘောအတိုင်းပဲflex direction ဒီ row ဖြစ်လိုက်မယ်တခုခုတာထည့်ထားရဆိုရင်ဒီလိုမျိုးပေါ့ flex call ပေါ့ဒါမျိုးဆိုရင်ပြောမယ်ဆို flex direction ကြီး column ဖြစ်လိုက်မယ်ကျွန်တော်ရဲ့ဟာမှာဆိုကြည့်လိုက်ကျွန်တော်တို့ရဲ့1 2 3တွေဒီအဲ့လိုမျိုးဖြစ်သွားပြီအဲ့ဆိုကျွန်တော်ဒီမှာနည်းနည်းလေးဟိုဖြစ်သွားအောင်ကျွန်တော်မလုပ်လိုက်အောင်မလဲဆိုတော့background color လေးထည့်လိုက်မယ်ကျွန်တော်ရဲ့ဒီအောက်က child တွေမှာ okay ဒီမှာ pg yellow ဆိုပြီးထည့်လိုက်မယ်အဲ့ဆိုရင်ပုံမြင်ရပေါ့ cool အဲ့ဆိုဒီမှာကျွန်တော်ထည့်လိုက်ပြီးအဲ့ဆိုဒီမှာကျွန်တော်ကောင်လေးတွေဒီဒါမျိုးဖြစ်သွားပြီပေါ့အဲ့ဆိုဒီမှာကျွန်တော်ဒီကောင်ကို flex direction row ပဲထားလိုက်မယ်ကျွန်တော် play around လုပ်ကြအောင်အဲ့ဆိုဒီမှာပြီးကြတော့ကျွန်တော်ဒီမှာ gap လေးလည်းထည့်ထားတယ် gap ဆိုတာတော့ကျွန်တော်တို့တို့ child တွေကြားမှာဘယ်လောက်ချမယ်ပေါ့အဲ့ဆိုဒီမှာ flex direction ဆိုပြီးကျွန်တော်ဒါမျိုးလေးရပြီ awesome အဲ့ဆိုဒီမှာကျွန်တော် pattern လေးထည့်လိုက်မယ်အဲ့ဆို before ဆိုရင်ဒါမျိုးလေးဖြစ်သွားမှာပေါ့ cool အဲ့ဆိုဒီမှာတစ်ချက်လောက်ဆက်ကြည့်ကြည့်အောင်အဲ့ဆိုဒီမှာflex ဆို flex ရဲ့ property တွေကဘာတွေရှိအောင်မလဲဥမာ flex grow တို့ flex shrink တို့ဆိုပြီးရှိမှာပေါ့အဲ့ဆိုအဲ့ကိုတစ်ချက်ကြည့်ကြည့်အောင် okay အဲ့ဆိုဒီမှာကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုရင် flex grow ဆိုအဲ့လိုကျွန်တော်တို့က children တခုကို flex grow ထားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီsorry ဒါမျိုးလေးလုပ်ပေးလိုက်အောင်မလဲ flex grow ဆိုပြီးအဲ့လိုလေးရိုက်ထည့်ပေးလိုက်အောင်မယ်အဲ့ဆိုသူဒီကြည့်လိုက်သူကနေသူနေရာအပြည့်ယူသွားမှာပေါ့အဲ့လိုပဲကျွန်တော်အကုန်နှစ်ခုမှာ flex grow ထားလိုက်မယ်ဆိုရင်အဲ့နှစ်ခုဒီကြည့်လိုက်ပြည့်နိုင်တယ်များအပြည့်ယူနေလိမ့်မယ်ခြံတဲ့ကောင်တွေဒီပြောမယ်ဆိုတေးသေးလေးဖြစ်နေလိမ့်မယ်ပေါ့အဲ့ဆိုကျွန်တော်တို့က equal column behavior မျိုးရခြင်းခဲ့ဆိုရင်အကုန်လုံးမှာ flex grow တွေထည့်လိုက်မှာပေါ့အဲ့ဆိုကြည့်လိုက်သူတို့ဒီဒါမျိုးလေးဖြစ်နေမှာပဲအဲ့ဆိုကြည့်လိုက်သူတို့ဒီ okay flex ရဲ့သဘောတရားအတိုင်းပဲသူဒီ normally ရဆိုရင် flex shrink นี่အလုံးလုံးနေလိမ့်မယ်ကြည့်လိုက်နောက်ဆုံးဒီမှာလုံးဝမလုံနိုင်တော့တဲ့အချိန်မှာဆိုရင်override ဖြစ်သွားမယ်ပေါ့ cool အဲ့ဆိုရင်ဒီမှာတစ်ချက်လောက်ဆက်ကြည့်ကြည့်အောင်ကျွန်တော်ဒီမှာ flex grow ဆိုကျွန်တော်ဒီရဲ့ children လေးတွေမှာ width လေးတွေလိုက်ထည့်လိုက်မယ် okay အဲ့ပါလေဆို width ဆိုပြီးတော့မှကျွန်တော်ဒီမှာထားပါတော့10 ram ဒီလိုက်ထည့်လိုက်မယ်ဗျာအဲ့ဆိုဒီမှာကျွန်တော်ဒါမျိုးလေးလိုက်ထည့်လိုက်မယ် width 14ဆိုရင် Tailwind ရဲ့ class အရာသူဒီ10 ram ရှိလိမ့်မယ်အဲ့ဆိုကျွန်တော်ဒီမှာကြည့်လိုက်flex grow ဖြစ်တဲ့အဲ့ဆိုဒီမှာ10 ram ကြည့်လိုက်ဒါမျိုးပေါ့ okay flex shrink လည်းအလုပ်လုပ်တယ်အဲ့ဆိုဒီမှာကျွန်တော် width လို့ထည့်ထားတယ်အဲ့ဆိုဒီမှာ flex grow ကိုတစ်ချက်လောက်ဖြုတ်ကြည့်လိုက်အဲ့ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ဟာဒီ time ram ဖြစ်နေမယ်ကြည့်လိုက်တို့ဒီနည်းနည်းဟိုဖြစ်လာတဲ့အခါမှာ fresh shrink นี่အလုပ်လုပ်မှာပဲအဲ့ဆိုရင်ဒီမှာအဲ့လိုပဲ flash ဆိုမှတော့ကျွန်တော်နောက်ထပ်ပါရှိအောင်မလဲဆိုရင် flash wrap ရှိအောင်ပါပေါ့ဥမာဒီမှာဆက်ကြည့်ကြည့်အဲ့ဆိုရင် flash wrap ကိုကြီးညာခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီဒါမျိုးလေးထည့်ပေးလိုက်အောင်မယ် flash wrap ဆိုပြီးတော့မှကျွန်တော်ဒီတိုင်းလေးထည့်ပေးလိုက်အောင်မယ်အဲ့ဆိုအခုအဲ့ဒီမှာသူဒီ flash wrap ဖြစ်သွားမယ်ပေါ့ဒီမှာဘာမျိုးလဲဆိုတော့တစ်ချက်ကြည့်ကြည့်အဲ့ဆိုဒီမှာ flash wrap ဆိုရင်သူဒီတေးသွားမယ်အဲ့ဆိုကြည့်လိုက်သူဒီ10 ram ထက်ကိုဟိုဖြစ်တဲ့အချိန်မှာဆိုသူတို့ဒီတက်နိုင်တယ်များခြုံသွားမယ်နောက်ဆုံးမှဆိုကြည့်လိုက်သူတို့ဒီဟိုပေါ့ flash shrink ကကျွန်တော်တို့1ဖြစ်နေတဲ့ကြောင့်မလို့ default အရာဆိုရင်အဲ့ဆိုဒီမှာသူတို့ဒီဒါမျိုးဖြစ်နေလိမ့်မယ်အဲ့ဆိုရင်ဒီမှာကျွန်တော်ပြောနေတဲ့ flash shrink တွေ flash pro တွေကိုတေချာနားမလည်ဘူးစိတ်ထဲမှာရှုပ်နေဆိုရင်ကျွန်တော်ဒီမှာရိုးရိုး CSS နဲ့ကျွန်တော်flash အကြောင်းကိုရှင်းပြထားတာရှိတယ်အမှတစ်ချက်လောက်ကြည့်ကြည့်ပါအဲ့ဆိုဒီမှာကျွန်တော်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီမှာ flash shrink ကိုအလုံးလုံးမလုပ်ကြည့်ကြည့်အောင်အဲ့ဒါပါလဲဆိုဒီမှာ flash shrink ပေါ့ flex shrink ဆိုပြီးကျွန်တော်ဒီမှာ0ဆိုပြီးကျွန်တော်ရဲ့ utility class ကိုအပ်လိုက်ရုံပဲအဲ့ဒါကျွန်တော်ပထမဆုံးနှစ်ခုမှာ flex shrink နှစ်ခုကိုအပ်လိုက်မယ် okay အဲ့ဒါမှချက်ကြည့်ကြည့်လိုက်ဒီနှစ်ခုဒီအမြဲတမ်း10 ram ထက်ကိုပုံမသေးတော့ကြည့်လိုက်10 ram ကိုရောက်တဲ့အခါမှာဆိုရင် sorry ကျွန်တော်ခုန utility class ကပေးထားတဲ့ width 14ကိုရောက်တဲ့အခါမှာဆိုကြည့်လိုက်တို့ဒီနှစ်ခုကတော့တေးအောင်ပါပဲကြည့်လိုက်အောက်ကနှစ်ခုဒီကျွန်တော် flash shrink က1ဖြစ်နေတဲ့ကြောင့်မလို့အောက်ကနှစ်ခုဒီမှာခြုံသွားမယ်အကောင်က flash shrink ဒီ0ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကောင်ဒီအခုလိုမျိုး override ဖြစ်သွားမယ်ပေါ့
cool ဒါမှဆိုရင် flash wrap ကိုလုပ်လို့ရပြီပဲအဲ့ဒါဒီမှာ grid မှာကောင်းတဲ့sorry tailwind မှာတခုရှိတာကသူဒီ flash wrap တွေတဲ့ဘယ်လိုမျိုးရသေးလဲဆို flash wrap reverse ဆိုပြီးတော့လည်းရသေးတယ်သူကဘယ်လိုမျိုးလဲဆိုတော့တစ်ချက်ကြည့်ကျွန်တော်ဒီမှာ1 2 3 4ဆိုပြီးရှိတယ်အဲ့ဒါဒီမှာကြည့်လိုက်သူတို့ဒီ wrap ဖြစ်သွားတဲ့အချိန်မှာဆိုရင် order ကိုဖြောင်းပြန်ဆန်လာလိုက်တာအဲ့ဒါဒီမှာကြည့်လိုက်4 3 2 1 okay အဲ့လိုလေးဖြစ်သွားမယ်ဒီ behavior ကဘာအတွက်ကောင်းလဲဆိုရင်ကျွန်တော်တို့စဉ်းစားကြည့်မယ်ကျွန်တော်အကုန်လုံးကို flex grow လို့ထည့်လိုက်မယ်နော်အကုန်လုံးမှာ flex grow ထည့်လိုက်မယ်အဲ့ဆိုသူတို့ဒီပြောမယ်ဆိုရင်အပြည့်တက်လိုက်နေများအပြည့်နေရာယူမှာပေါ့အဲ့ဆိုဒီမှာတစ်ချက်ကြည့်ကြည့်အဲ့ဆိုဒီမှာသူတို့ဒီကြည့်လိုက်အမြဲတမ်းဒီမှာ flex grow အပြည့်ယူဖို့စူးစမ်းနေမယ်အဲ့ဆိုမှာ time ram ထက်ကိုနည်းတဲ့အခါမှာဆိုရင် flex wrap ဒီပြောင်းပြန်ဖြစ်သွားမယ် okay ဒီဟာဆိုဘယ်လိုလုပ်လို့ရလဲဆိုဥပမာဒီကောက်ကိုမြင်အောင်ကြည့်လိုက်ထားပါတော့သတင်း article တွေတင်နေတဲ့ဘာလို့မြင်အောင်ကြည့်လိုက်အဲ့ဆိုဒီမှာကျွန်တော်ဓာတ်ပုံလေးပါမယ်အောက်က description ပါမယ် read ဆိုတာပြီးပါမယ်ဟုတ်ပြီနော်အဲ့ဆိုဒီမှာဒါမျိုးအပြည့်ဆိုရင်ဒီမှာအပေါ် description read ဒါမျိုးဆိုအဆင်ပြေရတာအဲ့ဆိုကြည့်လိုက်နည်းနည်းလေး screen size လေးတေးသွားတဲ့အခါမှာဆိုရင်ကြည့်လိုက်နောက်ဆုံးတစ်ခုကိုကျွန်တော်တို့က feature article အနေနဲ့ထည့်ထားလို့ရတယ်ဒါဆို layout ဖြစ်သွားတဲ့ပုံစံအရကျွန်တော်တို့လုပ်လို့ရတဲ့ပုံစံလေးပေါ့ဒါမျိုးဖုန်းတွေမှာဆိုရင်သူတို့ဒီအကုန်လုံး normal အနေနဲ့ပဲရှိနေမယ်ဒါဆိုဖုန်း view မှာဆို okay မှာ tablet ဒီလိုနည်းနည်းဒီ screen size မှာဆိုရင်မှာ laptop တို့ဘာလို့မှာဆိုရင်ဒီကောင်လေးဒီ feature article လောက်လိုက်လို့ရတယ်ဥပမာဓာတ်ပုံကြီးကိုအပြည့်လောက်လိုက်တာတို့စာအုပ်ဒီပေါ်မှာ overlay အနေနဲ့ကျွန်တော် CSS နဲ့ပြောင်းလိုက်တာတို့ဒါမျိုးလေးတွေအတွက်ဆိုရင်ခေါင်းနဲ့အခုလိုမျိုး flash wrap reverse ကပေါ့အကောင့်တာမရှိဘူးဆိုရင်စဉ်းစားကြည့်ကျွန်တော်တို့ဒီဒါမျိုးကြီးဖြစ်နေမှာflash wrap လို့ပဲလောက်ထားမယ်ဆိုကြည့်လိုက်အောက်ဆုံးကတစ်ခုဒီဒါမျိုးပြည့်ပြည့်ကြီးဖြစ်နေလိမ့်မယ်ကြည့်လိုက်ဒါမျိုးဆိုရင်ကျွန်တော်တို့တကယ်တော့မလာတော့ဗျာဘာလို့ဆိုဓာတ်ပုံကြီးရောဒီလိုမျိုးဆိုအဲ့ဆိုအပေါ်မှာနော် feature article နဲ့တင်လိုက်မယ်ဆိုရင်အများကြီးပိုလာသွားမှာပေါ့cool အဲ့ဆိုရင်ဒီမှာတဲ့ flash wrap တွေ flash grow တွေ flash shrink တွေအကြောင်းကိုပြောခဲ့ကြပြီအဲ့လိုပဲဒီမှာကျွန်တော်တို့နောက်တစ်ခုကြည့်ကြည့်အောင်အဲ့ဒါဘာလဲဆိုတော့ flash ရဲ့ property လေးကိုကျွန်တော်တို့ flash ရဲ့ shorthand property ကျွန်တော်တို့အမြဲတမ်းလုပ်နေကြအဲ့ဒါဘာလဲဆိုကျွန်တော်ဒီ width တွေကိုခဏလောက်ဖြတ်လိုက်မယ် okay အဲ့မှာဘာထည့်လိုက်မလဲဆိုရင် flex ဆိုပြီးထည့်လိုက်မယ် okay sorry flex 1ဆိုပြီးထည့်လိုက်မယ် flex 1ဟေးဒါကဘာကိုပြောချင်တာလဲဆိုသူဒီ default အားဖြင့်flex grow flex shrink flex basic ကို shorthand property အမှမှဒီလိုမျိုးလေးပဲသူဒီ default အားဖြင့်ဆိုရင်တော့အခုလိုမျိုးဒါမျိုးပဲ support ပေးတယ် Tailwind မှာအဲ့ဆိုရင်ကျွန်တော်ဒီမှာမြင်သာသွားအောင်အပေါ်ဆုံးတစ်ခုပဲထားလိုက်မယ်ဆိုရင်အပေါ်ဆုံးတစ်ခုဒီမှာကြည့်လိုက်ဒါမျိုးလေးဖြစ်နေမှာပေါ့ cool အဲ့ဆိုဒီမှာဒါမျိုးလေးပြောမယ်ဆိုဒါ flex ရဲ့ shorthand property ပဲဒါပေမဲ့ခုနပြောတဲ့ Tailwind CSS config ထဲမှာတော့ကိုလှုပ်ချင်တဲ့လို့ value ကိုပြန်သွားပြင်လို့ရတာပေါ့ okay ဒါဆိုဒါဒီ Tailwind CSS ရဲ့ shorthand property နဲ့ပတ်သက်တာအတွက်ပဲအဲ့ဆိုရင်ဒီမှာနောက်ထပ် flex မှာပတ်သက်လာရင်ဘာတွေရှိအောင်မလဲအဲ့ဆိုကျွန်တော်ဒီမှာခုန width တွေကိုပြန်ထည့်လိုက်မယ်နော် width တွေကိုပြန်ထည့်လိုက်မယ်အဲ့ဒါမှကျွန်တော်ဟာဒီအကုန်လုံးဒီ40 rand ပေါ့ okay အဲ့မှာတော့ flex လို့ရှိလိုက်ဆိုရင်ကျွန်တော်နောက်ထပ်ဘာတွေရှိအောင်မလဲဆိုတော့ justify လို့အဲ့ဒါတွေရှိအောင်ပါပေါ့အဲ့ဒါအတွက်ဆိုရင်ဒီမှာကျွန်တော်တို့ကခြားပါတော့ container ကို justify content center ဆိုလုပ်ချင်တယ်ဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုရင်content center ဆိုရင်ကြည့်လိုက်sorry justify center ဆိုရင်သူဒီပြောရမယ်ဆိုရင်justify content center နဲ့တွားညီမယ်အဲ့ဒါကြည့်လိုက်ကျွန်တော်ရဲ့ဟာတွေဒီအလဲကိုရောက်နေမှာပေါ့ပြီးကြတော့နောက်ထပ်ဘာတွေရှိအောင်မလဲဆိုတော့တစ်ချက်ဆက်ကြည့်ကြည့်အောင် justify content center ပြီးရင် align item center ဟုတ်တယ်မလားအဲ့ဒီအတွက်ကိုလည်းကျွန်တော်တို့ရှိအောင်မှာအဲ့ဆိုရင် item center ဆိုရင်ဒီ align item center ကိုရောက်သွားမှာပဲအဲ့ဆိုကျွန်တော်တို့ရဲ့ flex behavior ဒီဒါမျိုးရသွားမှာပဲအဲ့တော့ဒီမှာကြည့်လိုက်တခုခုတာအဲ့လိုမျိုး Tailwind ကိုဆက်ရေးခြင်းဆိုရင်ဒီကောင်တွေအကုန်လုံးမှတ်မိကြမလို့ဘူးဘာလဲဆိုကိုက project ရေးနေလိုအပ်လာရှင်ဒီ Tailwind ရဲ့ documentation ကိုဖွင့်ထားလိုက်ပြီးကြရင်ဒီမှာအခုတူဒီအဲ့လိုမျိုးရှိလေးတွေရှိတယ်အဲ့ဒါလေးတွေဝင်ကြည့်ကြည့်ပါokay အဲ့ဆိုရင်ဒီမှာကျွန်တော်ပြောရမယ်ဆိုရင်အခုလိုမျိုးflex ရဲ့ behavior တွေကိုကျွန်တော်တို့ပြောခဲ့ကြတာပဲ cool အဲ့ဆိုရင် flex မှာဘာရှိအောင်မလဲအဲ့ဆိုနောက်ဆုံး order ဆိုတာရှိအောင်မှာပေါ့ဟုတ်တယ်မလား flex ဆိုရင်အဲ့ဆိုကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ဒီမှာကြည့်လိုက် order ဆိုတဲ့ဟာပဲသူဒီ number အလိုက်ရှိနေမယ်အမှာ order 8ဆိုတာလုပ်လိုက်ပြီဆိုဒီကောင်นี้ဒီကောင်นี้ရှေ့ဆုံးရောက် sorry order 8ပေါ့ဒီကောင်ကိုကျွန်တော် order 7လို့ပေးလိုက်မယ် order 7အဲ့ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ဟာတွေဒီ sorry ဒီတိုင်းပဲအလုပ်လုပ်နေဦးမှာပဲorder ရဲ့သဘောအရဒီလိုဖြစ်ရလိမ့်မယ် ship com အဲ့ဒါဒီမှာကျွန်တော်တို့ဟာဒီကြည့်လိုက်3နဲ့4ဒီအရှိကိုရောက်သွားမှာပဲ2နဲ့1ဒီflex ရဲ့သဘောအရ order ဒီဘာမှမထည့်ထားဘူးဆိုရင် order ဒီ0ဖြစ်လိမ့်မယ်အဲ့ဒါဒီမှာ ship com 00အဲ့လိုပေါ့awesome အဲ့ဒါ con ship 00အဲ့တော့ဒီမှာဆိုရင်နားလည်မှာပါ okay အဲ့ဆိုရင်ဒီမှာကျွန်တော်တို့ order အကြောင်းပြောခဲ့ကြပြီဒါကကျွန်တော်တို့ရဲ့flex ကိုဘယ်လိုသုံးလို့ရမလဲဆိုတာပြောခဲ့ရပဲအဲ့ဆိုနောက်ထပ်ဘာရှိအောင်မလဲအဲ့ဆိုကျွန်တော်တို့ grid ကိုသုံးလို့ရတဲ့နည်းလမ်းရှိအောင်ပါပေါ့အဲ့ဆိုရင်ဒီမှာတစ်ချက်လောက်ကြည့်ကြည့်အောင်အဲ့ဆိုပဲ
ကျွန်တော်တို့ဒီကောင်လေးတွေကိုဒီတိုင်းပဲထားလိုက်grid မှာဆိုရင် width တွေကိုဖြတ်လိုက်လို့ရတယ်အဲ့ဒါဆိုကျွန်တော်ကထားပါတော့ကျွန်တော်တို့ container ကြီးကို display grid လုပ်ချင်တယ်ဆိုရင်ဒီ Tailwind CSS မှာဆိုရင် grid ဆိုပြီးလုပ်ပေးလိုက်အောင်မယ်အဲ့ဒါဆိုကြည့်လိုက်ကျွန်တော်တို့ဟာဒီဒါမျိုးလေးဖြစ်သွားမှာပေါ့ okay ဒါ grid ရဲ့သဘောအတိုင်းပဲအဲ့ဒါဆိုကျွန်တော်တို့က column နေချိန်ညာရမယ် grid ဆိုရင်ဟုတ်တယ်မလားအဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်ဒီတိုင်းလေးလုပ်လိုက်မယ်မြင်အောင်လို့okay အဲ့ဒါဒီမှာကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်column ချိန်ညာခြင်းတယ်ဆိုရင်ဒီ flex မှာဆိုsorry tailwind မှာအခုလိုမျိုး grid column တွေကိုဒီ column 1 2 3 4ကြည့်လိုက်ကျွန်တော်ဘာနဲ့တွားညီလဲဆိုရင် repeat min max နဲ့တွားညီတယ်အဲ့ဒါဆိုကျွန်တော်ကြည့်လိုက်ကျွန်တော်တို့ဒီအခုလိုမျိုး grid column ဘလောက်ဆိုမှာ column ထားပါတော့၄ခုရှိခြင်းတယ်ဟိုဒီမှာ 4ဆိုပြီးလိုက် save လုပ်လိုက်ကြည့်လိုက် column ၄ခုဖြစ်သွားတယ် okay အဲ့ဆို row တွေကျွန်တော်ဒီမှာနည်းနည်းထည့်လိုက်မယ် okay grid မှာဆိုတော့အများကြီးတားရမှာဟုတ်အဲ့ဆို4 5 6 8 cool အဲ့ဆိုရင်ဒီမှာကြည့်လိုက်ကျွန်တော်တို့ဟာဒီဒါမျိုးလေးဖြစ်နေမှာပဲ okay အမှအဲ့လိုပဲ row ကိုလည်းကျွန်တော် specify လုပ်ချင်ရတယ်အဲ့ဒါပါလဲဆိုရင် grid rows ဆိုပြီးအဲ့လိုပဲသူလည်းပြောမယ်ဆိုတော့ကျွန်တော်ဒီ row 3ခုရှိချင်တယ်ထားပါတော့ control s ဆိုလောက်လိုက်ကြည့်လိုက်ဒီအောက်ဆုံးတစ်ခုဒီနေရာလွတ်နေလိမ့်မယ်ဘာလဲမှာကျွန်တော်ကမှထားပါတော့ dev 2ကိုခေါ်ပြီးစစ်ကြည့်မယ်ဆိုရင်ဒီမှာမြင်ရလိမ့်မယ် dev 2ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ရဲ့ DIP လေးဒီမှာ grid ဆိုတာရှိနေအမှာထောက်ကြည့်လို့ရတယ် okay အဲ့ဆိုဒီမှာ column တွေ၄ခု grid ဒီဘလောက်ပေါ့ awesome stuff အဲ့ဆိုဒီမှာကျွန်တော်အဲ့ဆိုဒီမှာ grid ကိုရပြီအဲ့ဆိုဒီမှာ grid column မှာ grid မှာနောက်ထပ်ဘာတွေရှိအောင်မလဲအဲ့လိုပဲ grid မှာနောက်ထပ်ဘာတွေရှိမလဲဆိုရှင်းပါတယ်အဲ့ဒါဘာလဲဆို grid column step တွေ grid column end တွေဆိုတာရှိမှာပေါ့ဟုတ်တယ်မလားအဲ့ဆိုရင်ဒီမှာကျွန်တော်တို့ဘယ်လိုရေးလို့ရလဲဆိုရင်ဒီမှာ grid sorry grid column start grid sorry ကျွန်တော်နာမည်မေ့နေ let me see အဲ့ဆိုတော့ဒီမှာgrid start ဆိုတာဒီမှာ oh sorry grid row start အဲ့ဒီမှာ row span ဆိုတဲ့ဟာလေ sorry အဲ့ဒီမှာ grid column ကိုပြချင်တာကျွန်တော်အဲ့ဆို column span ဆိုတဲ့ဟာ okay အဲ့ဒါဒီမှာကျွန်တော်အဲ့ဒါတကယ်လို့column col span 3အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်တို့ဟာလေးဒီဒါမျိုးကြည့်လိုက်သူဒီ1ကနေ3ထိ span across ဖြစ်သွားလိမ့်မယ် okay အဲ့လိုပဲနောက်ထပ်ဘာတွေရှိအောင်မလဲဆိုတော့ grid column 5ဆိုရင်ကြည့်လိုက်ကျွန်တော်တို့ဒီဒါမျိုးကြီးဒီဘက်မှာတစ်ခုပုံနေလိမ့်မယ် grid ရဲ့သဘောပဲဘာလို့လဲဆိုကျွန်တော်တို့က row က၄ခုပဲရှိလို့အဲ့ဒါကြည့်လိုက် grid column span ဘလောက်ဆိုရင်ကျွန်တော်တို့ဒီဒါမျိုးလေးဖြစ်နေမှာပေါ့အဲ့ဆိုရင် cool အဲ့ဒီမှာတစ်ချက်လောက်ဆက်ကြည့်ကြည့်အောင်နောက်လိုပဲ grid row span အဲ့ဒီမှာ sorry အဲ့ဆိုရင် row span 3ဆိုတော့3အောက်ဆုံးအပြည့်ဖြစ်သွားလိမ့်မယ် sorry ဒီကောင်လေး row ဖြစ်ရမှာပေါ့ row span 3 2ဆိုရင်ကြည့်လိုက်သူဒီအောက်ဆုံးထိနှစ်နေရာထိယူသွားလိမ့်မယ်ဒါမှဆို error တက်မှာ sorry အဲ့လိုချုံချုံရင်ဖြစ်နေမှာပဲဘာလို့လဲဆိုကျွန်တော်တို့ column ကိုအပြည့်ကြီးလောက်ထားလို့ okay အဲ့ဒါ row ကို3ခုပဲလောက်ထားလို့အဲ့ဒါမှကြည့်လိုက်သူဒီသူ့ဟာနဲ့သူနေရာလေးယူသွားမှာပေါ့ cool ဒါဆိုရင်ကျွန်တော် grid နဲ့ပတ်သက်တာတွေပဲပြီးကြရင်နောက်ထပ်တစ်ခုgrid မှာဆိုရင်နောက်ထပ် property တွေကဘာတွေရှိနိုင်လဲဆိုခုပြောတဲ့ auto flow ဆိုတာရှိနိုင်နေတယ်အဲ့ဒါဆို auto flow dance တို့ဘာလို့ပေါ့အဲ့ဆိုရင်ကျွန်တော်ဒီ parent property မှာ grid flow row ဒါဆိုရင်ကျွန်တော်ဒီ auto flow row နဲ့ညီသွားမယ်ဘာမှတော့မြင်ရမှာမဟုတ်ဘူးဘာလို့ဆိုကျွန်တော်တို့ဟာဒီတိုင်းညီမျှနေအောင် cool အဲ့ဆိုဒီမှာ grid နဲ့ပတ်သက်တဲ့property တွေအဲ့လိုမျိုးတွေဆိုလဲကျွန်တော်တို့ပြောရမယ်ဆိုဒီမှာတစ်ချက်ကြည့်ကြည့်ပါ okay အဲ့ဆိုဒီမှာထားပါတော့ကျွန်တော်ဒီမှာနည်းနည်းလေးထပ်ပြီး play around လုပ်ကြည့်မယ်အဲ့ဒါဘာလဲဆိုဒီမှာတစ်ချက်ကြည့်ကြည့်row start okay row start 3အဲ့ဆိုရင်ကြည့်လိုက်ကျွန်တော်တို့ဟာဒီကြည့်လိုက်ဒီတစ်ခုဒီနေရာလွတ်သွားလိမ့်မယ်ပထမဆုံးတစ်ခုဒီrow မဟုတ် column လို့ထားလိုက်မယ်နော် column step 3ဆိုကြည့်လိုက်ကျွန်တော်တို့ဟာဒီ1 2 3 3ကနေပြီးတော့မှစတဲ့အဲ့ဆိုဒီဘက်ကဟာဒီအလွတ်ဖြစ်သွားမယ်အဲ့ဆိုကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ခုနလိုပဲ grid flow grid overflow dance လို့ထားမယ် okay grid ကြည့်လိုက် row flow dance အဲ့ဆိုဒီမှာကျွန်တော်တို့ဟာဒီကြည့်လိုက်ဒါမျိုးလေးသူ့ဟာနေသူအပြည့်နေရာယူသွားမှာပဲ okay အဲ့ဒါမှာ1ကဒီနားကိုရောက်သွားမယ်သူဒီအောက်ကအလုပ်ဖြစ်နေတဲ့သူနဲ့သူဒီဘက်ကိုလာဖြစ်ပြီမယ်ဒါ grid ရဲ့သဘောတရားအတိုင်းပဲပြောမယ်ဆိုဒါ sentence နေပြန်ပြောရလောက်ပဲရှိပါမယ်အဲ့ဆိုရင်ဒီမှာကျွန်တော်ပြောမယ်ဒီ grid ရဲ့အကြောင်းကိုအသေးစိတ်မသိဘူးဆိုရင်ကျွန်တော်အရှင်းမှာ grid video လေးရှိတယ်အကောင်လေးကိုကြည့်ကြည့်ပါအဲ့ဆိုရင်ဒီမှာကျွန်တော်ပြောမယ်ဆို grid start တွေလည်းရပြီကျွန်တော်နည်းနည်းလေးတစ်ချက်လောက်လိုက်ပြီးကစားကြည့်အောင်အဲ့ပါလဲဆို row start 3 okay နံပါတ်2ဒီ3ရနေစမှာအဲ့ဆိုကြည့်လိုက်ဒီမှာနံပါတ်2ဒီမှာ grid row 3ရနေစမှာထ
ထားပါတော့ဒီကောင်ကိုကျွန်တော်ဒီနောက်ဆုံးကိုရောက်ချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်column start for အဲ့ဒါမှသူဒီနောက်ဆုံးကိုရောက်သွားပါမယ်ဟုတ်အဲ့ဒါဒီမှာပြောမယ်ဆို grade ကိုရိုးရိုး CSS မှာဆိုဘာလို့ခေါ်မလဲဟောပေါ့ grade column step နဲ့ grade row step နဲ့သူဒီတွားညီမှာပေါ့ awesome အဲ့ဒါဒီမှာပြောရမယ်ဆို grade နဲ့ပတ်သက်တာတွေအများကြီးပဲကျွန်တော်တို့အများကြီးပဲဆိုတာကျွန်တော်တို့သိပြီးသားတွေပဲအဲ့ဒါဒီမှာခုနပြောသလိုပဲ grade ကို flash ကို justify content တို့ justify item တို့ရှိအောင်ပါပဲကျွန်တော်ဒီကောင်လေးတော့မရေးပြတော့ဘူးawesome အဲ့ဒါဒီမှာပြောရမယ်ဆိုဒါ grade နဲ့ flex နဲ့ tailwind မှာဘယ်လိုသုံးလို့ရမလဲပေါ့အဲ့ဒါဆိုနောက်ဗီဒီယိုကြရင်ကျွန်တော်တို့ responsive behavior ဘယ်လိုကြီးလဲဆိုတာတစ်ချက်လောက်ကြည့်ကြည့်ရအောင် okay အဲ့ဒါဆိုဒီဗီဒီယိုတော့ဒီလောက်ပါပဲ thank you